Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့လုပ်ပြပေးမှာကတော့ iPhone Crop 8ရဲ့ Follow Key နဲ့ Power Key လဲတာကို Voice Chain ပြီးတော့လဲပြပေးတော့မှာဖြစ်ပါတယ်ဆိုတော့စလိုက်အောင်ဗျဗီဒီယိုမှာမြင်တဲ့အတိုင်းဘာ key မှအလုံးလုံးမနေပါဘူးခင်ဗျာကဲကျွန်တော်တို့မှန်လေးကိုစခွာလိုက်အောင်ဗျာခွာပြီးဆိုတာနဲ့အရင်ဆုံးမှန်ရဲ့အောက်က socket လေးကိုခွာရပါမယ်ဒီနေရာမှာအရေးကြီးတာsocket လေးနာသွားလို့လုံးဝမရပါဘူးတေချာလေးခွာပေးရပါမယ်မှန်ခွာပြီးတော့ပြီဆိုတော့မှန်လေးကိုဘေးနားမှာခဏရှာထားပါမယ်ဒီကနေ battery socket လေးဖြုတ်ပြီးတော့ battery လေးလည်းခွာပါမယ် battery လေးခွာပြီးတော့ဆိုရင်ရှေ့ကင်မရာ socket လေးကိုတေချာလေးခွာပါမယ်ဘေးကနေကင်မရာလေးတစ်ခုလုံးခွာပါမယ်ဘေးကနေပုံပုံမှာရှိတဲ့ socket တွေအကုန်လုံးတစ်ခုမချမ်းဖြုတ်ပါမယ်ပြီးရင်စင်အိမ်လေးကိုရှုပ်ပါမယ်ဒီနေရာမှာပုတ်ကိုရှုပ်တဲ့အခါကျလို့ရှိရင်ဘေးက socket ကြိုးလေးတွေမလောင်တခြားလေးယူဆိုင်ပြီးတော့ရှုပ်ပေးပါအခု key တွေကောင်းတဲ့ body လေးတစ်ခုနဲ့ချိန်ပါမယ်ဘာမှပြန်မတက်ခင်အရင်ဆုံးဖုန်းမှာရှိတဲ့ဖုန်းလေးကော်လေးကိုအရင်ဆုံးတန်ရှင်းလုပ်ပေးရပါမယ်တန်ရှင်းလုပ်ပေးသွားရဆိုတာနဲ့ဘုတ်ကိုတခြားလေးနေရာပြန်ချပေးပါမယ်ဒီနေရာမှာလည်းဘေးက socket ကြိုးလေးတွေကိုမနာတော့လို့တခြား key စာရေးလေးနဲ့ပြန်ချပေးရပါမယ်နေရာချပေးရတဲ့ဘုတ်နက်ကလေးကိုသူ့နေရာနဲ့သူပြန်တက်ပေးပါပြီးရင်တော့ socket လေးကိုသူ့နေရာလေးနဲ့သူပြန်တက်လို့ရပါပြီကင်မရာဒီလည်းပြန်တက်လို့ရပါပြီပြီးရနဲ့ battery ကိုလည်းပြန်တက်လို့ရပါပြီခင်ဗျာအားလုံးတက်ပြီးသားပြီဆိုရင်ကျွန်တော်တို့မှန်ပြန်တက်ပါမယ်ပြီးရနဲ့ကျွန်တော် power view လေးကိုစမ်းပြီးတော့ဖွင့်ကြည့်အောင်ဗျ။ Okay ဆိုတော့ power ကပြန်ပွင့်လာပါပြီတခြားဘောလုံး up down key တွေအကုန်စမ်းကြည့်ပါမယ်အားလုံးကောင်းသွားပါပြီခင်ဗျာဒါဆိုရင်တော့ iPhone 8ရဲ့ volume key နဲ့ power key ကို voice chain ပြီးလဲရလေးရတော့ပြီးတော့ပါခင်ဗျာ Okay အားလုံးပဲဗီဒီယိုလေးကိုဆုံးဖြတ်ကြည့်ကြည့်ရတဲ့ဗီဒီယိုတယောက်ဆင်းပေးတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ် See